မင်္ဂလာပါခင်ဗျာ AV လဆယ်ရဲ့စနေမနေ့ခင်းတွေ့နောက်ဆုံးရသတင်းတွေကိုပြောပါမယ်ကျွန်တော်ဝေဖြိုးပါဂရိရှာဘီမာကြီးဒုတိယမြောက်အလစ်ဇဘက်ရဲ့ကျင်ရတော်အက်ဒင်ဘရာမြို့သားဖိလစ်မင်းသားကြီးဟာတက်တော်99နှစ်အရွယ်မှာနေရွာဆန်သွားပြီဖြစ်တယ်လို့ဘက်ကင်ဟမ်နန်းတော်ကမနေ့ပောက်ကြနေ့ကကြေညာပါတယ်ဖိလစ်မင်းသားနဲ့အလစ်ဇဘက်မင်းသမီးတို့ဟာ1948ခုနှစ်မှာထင်းများလက်ထက်ခဲ့တာဖြစ်ပါတယ်လက်ထက်ပြီး9နှစ်အကြာမှာအလစ်ဇဘက်ဘီမာကြီးနန်းတက်ခဲ့တာဖြစ်တာကြောင့်ဖိလစ်မင်းသားကြီးဟာဗြိတိရှ်သမိုင်းမှာတက်တန်းအရှိဆုံးကျင်ရတော်ဖြစ်ပါတယ်။ဘက်ကင်ဟမ်နန်းတော်ရဲ့ထုတ်ပြန်တဲ့ကြေညာချက်မှာတော့ဘီမာကြီးအနေနဲ့ပူဆွေးဝမ်းနည်းစွာနဲ့ပဲသူ့ရဲ့ကျင်ရတော်ခင်မွန်းတဲ့အက်ဒင်ဘရာမြို့သားမင်းသားကြီးဖိလစ်အနိမ့်စာရောက်တဲ့အကြောင်းကျင်ညာလိုက်ပါတယ်။မင်းသားကြီးဟာဒီမနေ့မှာပဲဝင်းစတာရဲတိုက်မှာအေဂျင့်ညင်သက်စွာနဲ့ပဲကွယ်လွန်သွားခဲ့ပါတယ်လို့ဖော်ပြထားပါတယ်။သူတို့မှာရင်သွေးမင်းသား၃ပါးနဲ့မင်းသမီး၁ပါးထွန်းကားခဲ့ပြီးမိတော်နဲ့မြစ်တော်ပေါင်း၁၀ပါးရှိပါတယ်။အက်ဒင်ဘရာမြို့သားကြီးဟာစေယုံတလတာတက်ခဲ့ပြီးတဲ့နောက်ဝင်းစတန်ရဲတိုက်ကိုမလ16ရက်နေ့မှာပြန်ရောက်လာခဲ့ပါတယ်သူ့တပ်လက်မှာအဲ့ဒီတစ်ခေါက်ဆေးရုံပေါ်အကြဆုံးနေခဲ့ရတာဖြစ်ပါတယ်ဆေးရုံကနဦးနေရက်တွေမှာတော့ infection ရလို့ကုသမှုခံယူလာကနေရှိနေပြီးအချိန်တွေတို့ကြောင့်နှလုံးခွက်စိတ်ကုသခဲ့ပါတယ်မျိုးသားကြီးဟာဇွန်လမှာဖွားမြင်ခဲ့သူဖြစ်တာကြောင့်သူ့ကွယ်လွန်ချိန်မှာအသက်တရာပြည့်ဖို့နှစ်လသာလိုပါတော့တယ်ကိုဗစ်ရောဂါကာလတစ်လျှောက်ဖိလစ်မင်းသားကြီးဟာဗီမာကြီးနဲ့အတူဝင်းစတန်ရဲတိုက်မှာပဲအနေများခဲ့ပါတယ်မင်းသားကြီးနှစ်ရွာဆန်တဲ့တရင်ကြားရတဲ့အခါလူကြီးလူငယ်မျိုးဆက်အသီးသီးဘက်ကင်ဟမ်နန်းတော်နဲ့ဝင်းစတန်ရဲတပ်ရှိရာစီစုဝေးရောက်ရှိလာခဲ့ရပါတယ်တော်ဝင်မိသားစုတွေအားပေးတဲ့စာရီပန်းစည်းတွေချတာမျိုးတွေပြုလုပ်ခဲ့ကြပြီးဝန်ထမ်းကြောင့်ပြတ်သားကြပါတယ်ကိုဗစ်ကာလကန့်သက်ချက်တွေကြောင့်လူအများကြီးတပြိုင်တည်းစုဝေးခွင့်တော့မရှိခဲ့ပါဘူးဗြိတိန်ရဲ့ယူနီယံချက်အလံတော်ကိုဘက်ကင်ဟမ်နန်းတော်မှာတဝက်ချထားပါတယ်ဖိလစ်မင်းသားကြီးကွယ်လွန်တဲ့အခါတော်ဝင်မိသားစုတွေရဲ့အခမ်းအနားတွေကျင်းပလေ့ရှိတဲ့ဝက်စ်မင်စတာအဘေးဖျားကြောင်ကခေါလွန်99ချက်ထိုးပါတယ်ဖိလစ်မင်းသားကြီးဟာမျိုးဆက်အသီးသီးကပြည်သူတွေရဲ့ချစ်ခင်မှုကိုရရှိသူဖြစ်တယ်လို့ဗြိတိန်ဝန်ကြီးချုပ်ဘော်ရစ်ဂျွန်ဆန်ကပြောပါတယ်။ He helped to steer the royal family and the monarchy so that it remains an institution indisputably vital. ဗြိတိန်ထိနဲ့ဟာမရှိမဖြစ်အရေးပါတဲ့အဖွဲ့အစည်းအဖြစ်ဆက်လက်တည်မြဲနေအောင်မင်းသားကြီးကကူညီဆွတ်ဆောင်ပေးခဲ့တယ်လို့လည်းဝန်ကြီးချုပ်ဂျွန်ဆန်ကဆိုပါတယ်။တိုက်ခန့်လေဘာပါတီခေါင်းဆောင်ကီယာစတမတ်ကလည်းပြည်သူအကျိုးတည်ဘူးသူတယောက်ကိုဆုံးရှုံးရပြီလို့ဝန်ထမ်းစကားပြောပါတယ်။ကမ္ဘာနိုင်ငံအသီးသီးကခေါင်းဆောင်တွေလည်းမင်းသားကြီးနှက်ရွာဆန်တဲ့သတင်းကြောင့်ဝန်ထမ်းစကားပြောနေကြပါတယ်။မင်းသားကြီးဟာသူ့ဘဝကို UK နဲ့ဒဏ္ဍသဟာရနိုင်ငံတွေရဲ့အကျိုးတည်ဘူးဖို့ရာဝမ်းမြောက်ဝမ်းသာစွာနဲ့ပဲမြှုပ်နှံထားခဲ့သူဖြစ်တယ်လို့အမေရိကန်သမ္မတဂျိုးဘိုင်ဒန်ကဆိုပါတယ်။အိန္ဒိယသမ္မတနရင်ဒရာမိုဒီကလည်းမင်းသားကြီးရဲ့ထူးချွန်ပြောင်ပြောင်းလာတဲ့စစ်ဖက်အရက်ဖက်ဆိုင်ရာဆွမ်းဆောင်မှုတွေပေါ်ချီးကျူးပြောဆိုသလိုပါကစ္စတန်ဝန်ကြီးချုပ်အင်မရန်ခန်းကလည်းဗြိတိန်အနေနဲ့အသိဉာဏ်ပညာနဲ့ပြည့်စုံတဲ့တက်ကြီးဝါကြီးခေါင်းဆောင်ကောင်းတစ်ယောက်ကိုလက်လွတ်ဆုံးရှုံးလိုက်ရတာပဲလို့ဆိုပါတယ်။အခုတော့အက်ဒင်ဘရာမြို့သားကြီးမင်းသားကြီးဖိလစ်ရဲ့ဘဝအကြောင်းကိုပြန်မြောင်းကြည့်ကြအောင်ပါ။ကိုမင်းထက်ပြောပြထားပါတယ်။အလစ်ဇဘက်ဘီမာကြီးရဲ့နန်းသိမ်းပွဲမှာပထမဆုံးသစ္စာခံခဲ့သူတူကတော့ကျင်ရော်ဖိလစ်မင်းသားကြီးပဲဖြစ်ပါတယ်ဗြိတိရှ်ဘီမာကြီးရဲ့ကျင်ရော်ဖိလစ်မင်းသားကြီးဟာစီးမြင်ခံဘီရင်စနစ်အရသူ့အခန်းကဏ္ဍသိမ်းမရှိလာပေမဲ့တကယ်တော့ဘီမာကြီးနဲ့အနီးဆုံးမှာအမြဲရှိခဲ့သူပါကိုရိုင်ကခေါင်းဆောင်တူဖြစ်ပေမဲ့ဖိလစ်ဟာဘီမာကြီးရဲ့နောက်တော်မှာပဲနေခဲ့သူပါသူဟာစိတ်ထဲရှိသမျှဘွင်းဘွင်းပြောတတ်သူဖြစ်လို့တခါတလေမှအခက်ကြုံရတာတွေလည်းရှိပါတယ်။ဒါပေမဲ့ဆယ်စုနှစ်ပေါင်းများစွာထီးနှံအတွက်အမြဲပံ့ပိုးပေးခဲ့သူတစ်ယောက်လည်းဖြစ်ပါတယ်။ဂရိမင်းသားတစ်ပါးဖြစ်သူဖိလစ်ကို1922ခုနှစ်မှာဂရိကျွန်းဖြစ်တဲ့ကိုဖူးမှာဖွားမြင်ခဲ့ပါတယ်။သူတစ်နှစ်သားမှာမိဘနှစ်ပါးကဂရိကထွက်သွားပြီးနောက်ပိုင်းမှာကွဲကွာသွားခဲ့ကြလို့သူ့ရဲ့ငယ်ဘဝကိုဗြိတိန်နဲ့ဂျာမနီကဆွေတော်မျိုးတော်တွေကြားမှာပဲအချိန်ကုန်ခဲ့ပါတယ်။စကော့တလန်မြောက်ပိုင်းက Golden Stone မှာကျောင်းတက်ခဲ့ပါတယ်။ဒုတိယကမ္ဘာစစ်အတွင်းတော်ဝင်ဘရင်ရေတပ်မှရွရွချွန်ချွန်မှုထမ်းခဲ့ပါတယ်။အဲ့ဒီမှာမင်းသမီးလေးအလစ်ဘက်နဲ့ဆုံခဲ့တာပါ။သူတို့ရဲ့မေတ္တာဇလန်းလေးအဲ့ဒီမှာစခဲ့တယ်လို့ဆိုရမှာပါ။နောက်ပိုင်းသူ့နာမည်ကိုဖိလစ်မောင်ဘက်တန်လို့ပြောင်းသူ့ရဲ့ဂရိထီးနှံမွေကိုဆွန့်လွှတ်ပြီးဗြိတိရှ်နိုင်ငံသားအဖြစ်ခံယူခဲ့ပါတယ်။အလစ်ဘက်နဲ့ဖိလစ်တို့ရဲ့မေတ္တာဇလန်းကိုအရက်ကလည်းတည်လာတယ်လို့ထီးနှံကလည်းဖိလစ်ကိုမပြတ်စောင့်ကြည့်ခဲ့ပါတယ်။ဘရင်အကြံပေးတူကဆိုဖိလစ်ဟာပညာရေးအားနည်းတယ်ခက်ထန်တယ်တစ္ဆာလည်းရှိမဲ့ပုံမပေါ်ဘူးလို့သုံးသပ်ဖူးပါတယ်။ဒါပေမဲ့1948ရာသီမှာတော့သူတို့နှစ်ဦးဆေးဆက်ကြောင်းလန်းခဲ့ကြပါတယ်။ It is with the greatest pleasure
ပြည်မင်းမြတ်နဲ့မိသားစုတို့ကသမီးတော်အဲလစ်ဘက်ကိုဘိုးလေးဖိလစ်မောင်ဘက်တန်နဲ့ထိမ်းမြှားပေးသွားတော့မှာဖြစ်ပါတယ်တဲ့1948ခုနှစ်နိုမာ20ရက်နေ့မှာတော့ပူပူနွေးနွေးအက်ဒင်ဘရာမြို့သားဖိလစ်နဲ့မင်းသမီးအဲလစ်ဘက်တို့ဟာဝက်စ်မင်စတာဘုရားကျောင်းကြီးမှာလက်ထပ်ခဲ့ကြပါတယ်သူလဲတော်ဝင်မိသားစုရဲ့ဗဟုချက်ထဲစတင်ပါဝင်လာခဲ့ပါတော့တယ်1960ပြည့်နှစ်တွေတွင်မှာတော့သူတို့သားသမီး၄ဦးထွန်းကားခဲ့ပါပြီချားလ်စ်မင်သားနဲ့အန်မင်သမီးတို့နောက်မှာတော့အန်ဒရူးနဲ့အက်ဒဝတ်တို့ပါထပ်ပြီးဖွားမြင်ခဲ့ပါတယ် 40 minutes to get around the world well it's going to be a bit of a rush နောက်ပိုင်းမှာတော့ဖိလစ်မင်သားကြီးဟာသူစိတ်ပါဝင်စားတဲ့ကိစ္စတွေမှာတက်တက်ကြွကြွပါဝင်ဆောင်ရွက်ပေးပါတယ်ဒါပေမဲ့တန်ရေးတမန်ရေးကတော့သူ့အတွက်မဟုတ်ပါဘူးအမမာတျုပ်ပြည်ခီးစင်မှာမျက်စိမေးမေးနဲ့လူတွေဆိုပြီးပြောခဲ့ဘူးလားသာကြည်ပါအဲ့ဒီတုန်းကသူ့ရဲ့ထင်းသလိုပြောရပုံဟာအများမျက်လုံးပြူစရာဖြစ်သွားခဲ့ပါတယ်ဖိလစ်မင်သားကြီးဟာစိတ်ကူးစိတ်တမ်းထက်မြက်တယ်လို့သဘာဝပတ်ဝန်းကျင်ထိမ့်သိမ်းရေးတွေကိုလည်းစိတ်ဝင်စားသူပါခီးလှဲ့လှဲ့သွားလာမှုတွေလုပ်ခဲ့တယ်လို့ပဲကိုရိုင်ကလည်းကမ္ဘာသားရင်းတိရစ္ဆာန်ရန်ပုံငွေအဖွဲ့ကြီးရဲ့ဥက္ကဋ္ဌဖြစ်ပါတယ်နောက်ပြီးအစွမ်းအစရှိတဲ့လူငယ်တွေအတွက်အက်ဒင်ဘရာမြို့သားကြီးစုကိုလည်းစီစဉ်ချီးမြှင့်ခဲ့ပါတယ်ဖိလစ်မင်သားကြီးဟာတက်တော်ကြီးရင်လာချိန်အထိဖြတ်ဖြတ်လတ်လတ်ရှိနေခဲ့ပါတယ်။မြင်းထားပြိုင်ပွဲတွေမှာတော့ဝင်ပြိုင်နေခဲ့တယ်လို့တော်ဝင်မိသားစုကသူ့ထက်ငယ်သူတွေထက်တောင်ပိုပြီးအလုပ်လုပ်နိုင်ခဲ့ပါတယ်။အီရတ်ကဗြိတိရှ်တပ်ဖွဲ့တွေစီဝေါ်အောင်တွားရောက်ပြီးတွေ့ဆုံခဲ့ပါသေးတယ်။တက်သေးကိုဘလို့ဝင်ဖြစ်သွားတာလဲလို့စစ်သည်တွေကိုမေးနေခဲ့တာပါ။ဒါပေမဲ့များသောအားဖြင့်ကသူဟာဘီယမာကြီးရဲ့အပါတော်မှသာရှိနေခဲ့ပါတယ်။တခါတလေဘီယမာကြီးကိုကလေးတွေပန်းစင်နိုင်မှုကအစသူကဝင်ပြီးကူညီညွှန်ပြပေးတဲ့သူပါနောက်ပိုင်းနှစ်တည်းမှာတော့သူ့ရင်သွေးတွေရဲ့အိမ်ဆောင်ရေးတွေပြိုကွဲတာမျိုးတွေနဲ့1998ခုနှစ်မှာဒိုင်ယာနာမင်းသမီးကွယ်လွန်မှုတွေဓာတ်မျိုးတွေကြောင့်လူတွေမနှစ်မြို့ဖြစ်လာတဲ့တော်ဝင်မိသားစုရဲ့လှိုင်းထန်တဲ့ကာလတွေအတွင်းမှာဘီယမာကြီးဘေးမှာပဲသူမမမမရပ်တည်ခဲ့ပါတယ်အက်ဒင်ဘရာမြူဇာကြီးဟာဗြိတိရှ်သမိုင်းမှာနန်းသက်အရှည်ဆုံးကျင်ရတော်မင်းသားကြီးတစ်ပါးလေးဖြစ်ပါတယ်ဒုတိယကမ္ဘာစစ်ကာလအတွင်းနဲ့တော်ဝင်မိသားစုကြုံခဲ့ရတဲ့အတက်အကျအချိန်ကာလတွေအတွင်းမှာလည်းကို့အတွက်ထက်ဇနီးတဲ့ဘုရင်မကြီးနဲ့တာဝန်တွေကိုသာဦးစားပေးခဲ့သူဖြစ်ပါတယ်အက်ဒင်ဘရာမြို့သားကြီးဖြစ်တဲ့ဖိလစ်မင်သားကြီးဟာဇနီးတဲ့အဲလစ်ဘက်ဘုရင်မကြီးရဲ့အပေါ်မှာတစ်ဆာဆောင်တည်ခဲ့တယ်လို့အမြဲတမ်းလဲဘေးမှာမမမမရပ်တည်ပေးသွားခဲ့တဲ့သူတူဖြစ်ပါတယ် BBC ပရိသတ်များခင်ဗျာအက်ဒင်ဘရာမြို့သားဖိလစ်မင်သားကြီးနတ်ရွာဆန်တဲ့တဲ့ရင်ပါဝင်ကမ္ဘာအနှက်ငါခေါင်းဆောင်တွေရဲ့အမှတ်တရဝန်ထမ်းစကားတွေဗြိတိန်နဲ့ဒဏ္ဍာရနိုင်ငံတွေအကျိုးအဲလစ်ဘက်ဘုရင်မကြီးနဲ့တွဲလက်ညီညီပယ်ဖို့ခဲ့တဲ့မင်းသားကြီးရဲ့ဘဝတစ်လျှောက်မှတ်တမ်းတွေမိသားစုဘဝတွေကို BBC မြန်မာပိုင်း website စာမျက်နှာဖြစ်တဲ့ www.bbcburmese.com မှာလည်းပြည့်ပြည့်စုံစုံတင်ဆက်ပေးထားပါတယ်